မင်္ဂလာပါခင်ဗျာ AME Computer Knowledge Sharing Channel ကပြန်လည်ကြိုဆိုလိုက်ပါတယ်အခုကကျွန်တော်တင်ပြပေးမယ့်သင်ခန်းစာလေးကတော့ password ထပ်ထားတဲ့ကွန်ပျူတာတွေကိုစစ်တစ်ချောင်းရှိအောင်နဲ့ဝင်ရောက်လို့ရမယ့်နည်းလမ်းလေးဖြစ်ပါတယ်အခုနည်းလမ်းကိုပြုလုပ်ဖို့အတွက် 4K အနည်းဆုံးရှိတဲ့ USB စစ်တစ်ချောင်းလိုအပ်ပါတယ်ပထမဆုံး Google Chrome ကိုဝင်လိုက်ပါGoogle Chrome ကနေပြီးတော့ Start Bar ထဲမှာ BNTOY Bandfile Download ဆိုတာကိုရိုက်ပြီးတော့တစ်ချက် click ပေးပါအပေါ်ဆုံးက Download Bandfile ဆိုတာလေးကိုတစ်ချက် click ပေးပါခုလိုပေါ်လာတဲ့စာမျက်နှာမှာ Bandfile 1.1 Windows 10ဆိုတဲ့ file လေးကိုတစ်ချက် click ပေးပါဒါဆိုရင်တော့ကျွန်တော်တို့ Bandfile software လေးကို download ဆွဲဖို့အတွက်အစိမ်းအောင်ဒီလိုပေါက်လေးကိုတစ်ချက်နှိပ်ပေးပါBandfile software လေးကိုဒီမှာ download လုပ်ပြီးပါပြီဖြစ်ပါတယ်ရရှိလာတဲ့ Bandfile zip file လေးကိုဝင်ရနဲ့ကျွန်တော်ဖြည့်လိုက်ပါမယ်အခုလို Rafi Visa folder လေးတစ်ခုထွက်လာပါမယ် folder ကိုဖွင့်လိုက်ပါ folder ထဲမှာရှိတဲ့ file တွေက Bandfile to date ဒါလေးကိုရွေးချယ်ရမှာဖြစ်ပါတယ်ဒါလေးကိုမဖွင့်ခင်မှာကျွန်တော်တို့ကွန်ပျူတာမှာအနည်းဆုံး 4K ရှိတဲ့ USB စစ်တစ်ချောင်းကိုစိုက်ထားရပါမယ် stick လေးကကျွန်တော်တို့ Windows ကို password တွေကိုကျော်တဲ့အခါမှာအသုံးပြုမဲ့ stick လေးဖြစ်ပါတယ် Bandfile to date ဆိုတဲ့ဟာလေးကို right click နှိပ်ပြီးတော့ run as administrator နဲ့ဖွင့်ပေးပါ run ကိုတစ်ချက်နှိပ်ပေးပါပေါ်လာတဲ့ပေါက်မှာ yes ပဲပေးပါမယ်ခုဆိုရင်တော့ Bandfile to date ဆိုတဲ့ပေါက်လေးတစ်ခုပေါ်လာပြီဖြစ်ပါတယ်အဲဒီမှာကျွန်တော်တို့ Windows password ကိုကျော်မဲ့ stick ကိုရွေးပေးရမှာဖြစ်ပါတယ်ကျွန်တော်ဆက်မှာတော့ stick နှစ်ချောင်းစိုက်ထားတာဖြစ်ပါတယ် 64K နဲ့ 4K နဲ့ပေါ့နော်ကျွန်တော်ကတော့ 4K မှာလုံးဝဖြစ်တဲ့အတွက် 4K ကိုရွေးချယ်လိုက်ပါမယ်ခုလိုရွေးချယ်ပြီးသွားလို့ရှိရင်ဒီမှာ install ဆိုတာလေးကိုချက်နှိပ်ပါမယ်အထက်မှာရှိတဲ့ file တွေပြတ်သွားပါလိမ့်မယ်လို့သူကသတိပေးပါတယ်ဟုတ် yes ဆိုပဲပေးပါမယ်ဒါဆိုရင်တော့ဒီ state လေးကို Bandfile ဖြစ်ပြောင်းလဲတာအောင်မြင်ပြီဆိုတဲ့ပေါက်လေးပေါ်လာပါမယ် okay ပေးလိုက်ပါဒီပေါက်လေးကိုပြန်ပိတ်လို့ရပါပြီကျွန်တော်တို့ကွန်ပျူတာကနေပြီးတော့ this PC တော့ဝင်ကြည့်တဲ့အခါမှာကျွန်တော်တို့စောစောတက်ထား USB stick လေးက Bandfile ဆိုပြီးတော့ပေါ်လာပြီဖြစ်ပါတယ်အဲမှာတော့ folder this MB ပဲဖြစ်မှာပါเนาะခုလို Bandfile software လေးနဲ့ကျွန်တော်တို့ stick ကို Bandfile stick ဖြစ်ပြောင်းပြီးသွားတဲ့အခါမှာနောက်ထပ် software တစ်ခုထပ်ပြီးတော့လိုအပ်ပါမယ်အဲဒါလေးက Helenbook CD လို့ခေါ်ပါတယ် browser တစ်ခုကိုကျွန်တော်သွားလိုက်ပါမယ်browser ထဲမှာ ABCD 64 bit ပေါ့เนาะအဲဒါလေးကိုကျွန်တော်တို့ download ဆွဲမှာဖြစ်ပါတယ်အဲဒါလေးတစ်ချက်နှိပ်ပြီးဝင်လိုက်ပါပေါ်လာတဲ့ Helenbook CDP ဆိုတဲ့ website တွေကိုသွားလိုက်ပါခုရောက်ရှိလာတဲ့ website ထဲမှာအောက်ဆုံးသားကိုတစ်ချက်သွားလိုက်ပါဒီမှာ abcdpe64.iso ဆိုတဲ့ file လေးကိုတစ်ချက်နှိပ်ပြီး download ဆွဲမှာဖြစ်ပါတယ်သူရဲ့ file size က 3.0 ပေါ့နော် 3K ရှိရတယ်ဒါတို့တစ်ချက်နှိပ်ပြီး download ဆွဲပေးလိုက်ပါခုဆိုလို့ရှိရင်တော့ကျွန်တော်တို့စောစောက download ဆွဲလိုက်တဲ့ abcd file လေး Helenbook CD file လေးရရှိပြီဖြစ်ပါတယ်အခုရရှိလာတဲ့ဒီ file လေးကိုကျွန်တော်တို့စောစောက Bandfile လုပ်ထားတဲ့ stick လေးတွေကို copy ယူထည့်မှာဖြစ်ပါတယ်
အခုဒီနီလန်းလေးကတော့ကျွန်တော်တို့မိမိကွန်ပျူတာတွေမှာ password ပေးပြီးတော့ password မိသွားတာမျိုးတွေသို့မဟုတ်ကိုက service သမားတစ်ယောက်ဖြစ်တဲ့အခါမှာ လာအပ်တဲ့ကွန်ပျူတာတွေက password တွေခတ်ထားမယ်သို့မဟုတ် password မသိလို့လာပြီးဖြေခိုင်းတဲ့အခါတွေမှာကျွန်တော်တို့စနစ်တစ်ချောင်းကိုသုံးရုံနဲ့ password တွေကိုဝင်ရောက်ပြီးတော့ပြောင်းလဲလို့ရမယ် password တွေကိုဖယ်ရှားလို့ရမယ်ဖြစ်ပါတယ်။ file size လေးက 3KB တောင်ရှိတဲ့အတွက် USB stick တွေကို copy ကူးထည့်တဲ့ခြင်းလေးကိုခဏစောင့်ပေးပါခင်ဗျာကျွန်တော်တင်ပြပေးနေတဲ့ tutorial လေးတွေကလူကြီးမျိုးတို့အတွက်အကျိုးရှိတယ်ဆိုရင်ကျွန်တော်ရဲ့ AMA Computer Knowledge Sharing Channel လေးကို like and subscribe လေးဝင်ရောက်လုပ်ပေးဖို့အတွက်တောင်းဆိုပါတယ်အခုလို Bandfine Stick တွေကိုကျွန်တော်တို့ Helemu CD လေးကို copy ထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ပထမအဆင့်အောင်မြင်သွားပြီဖြစ်ပါတယ်အခုလိုရရှိလာတဲ့ Bandfine Stick လေးကိုကျွန်တော်တို့ password ကျော်ဝင်ခြင်းနဲ့ဆက်မှာသွားတက်ပါမယ်တက်ပြီးရင်သူ့ကို BIOS setting ကနေပြီးတော့ Facebook ပေးပြီးတော့ဆက်ဖွင့်ရမှာဖြစ်ပါတယ်မိမိသုံးပြုမဲ့ဆက်ရဲ့ model လိုက်BIOS password ကိုဝင်ရတဲ့ key လေးတွေကိုအခုဗီဒီယိုလေးရဲ့ description ထဲမှာဖော်ပြပေးထားမှာဖြစ်ပါတယ်အားလုံးလိုက်ပါလုပ်ဆောင်နိုင်ပါစေခင်ဗျာမင်္ဂလာပါခင်ဗျာအခုဆိုရင်တော့ကျွန်တော်ရဲ့ laptop လေးက password ခတ်ထားတယ်ပေါ့နော်အခုဆိုလို့ရှိရင်ဒီမှာ fingerprint လေးလည်းခတ်ထားတယ်ဒီမှာ password လည်းရှိရပေါ့နော်ဒီမှာ pin လေးလည်းပေးထားတယ်ပေါ့အဲ့တော့ဒီကောင်လေးကိုကျွန်တော်တို့က password မိသွားတယ်ထားလိုက်ပါတော့ကျွန်တော်တို့ကြော်ဝင်မယ်ပေါ့နော်ကြော်ဝင်မယ်ဆိုလို့ရှိရင်ပထမဆုံးဆက်လေးမှာကျွန်တော်တို့စောစောရရှိထားတဲ့ Bandfine Stick တွေကိုတက်ထားလိုက်ပါတက်ထားပြီးတော့ reset ချမယ်ပေါ့နော်ခုလို password ကြော်ဝင်ခြင်းနဲ့ဆက်မှာကျွန်တော်တို့က stick ကိုတက်ပြီးတဲ့အခါမှာဆက်လေးကိုဖွင့်ပါမယ်ဆက်ကိုဖွင့်ပြီးတော့ဆက်ရဲ့ model လိုက်ကျွန်တော်တို့ BIOS setting နဲ့ဝင်ရမယ်ပေါ့နော်ကျွန်တော်ဒီဆက်လေးကတော့ F12 ကိုနှိပ်ပြီးတော့ဝင်ရတာဖြစ်ပါတယ်BIOS menu တွေကိုရောက်တဲ့အခါမှာ USB ADD generate USB drive ဆိုတာလေးကိုရွေးချယ်ပြီးတော့ enter တစ်ချက်နှိပ်ပေးပါ keyboard ကနေပြီးတော့ spacebar လေးတစ်ချက်နှိပ်ပေးပါအခု Bandfine Stick လေးကိုတွားပြီးတော့ဖတ်နေပြီဖြစ်ပါတယ်အခုပေါ်လာတဲ့ဘောက်လေးမှာ enter လေးတစ်ချက်နှိပ်ပေးပါဘူးရင် normal move ဘူးရင် window move အဲ့ဒီကနေမှကျွန်တော်တို့ပေါ်လာတဲ့၄ခုတွေကနေပြီးတော့အပေါ်ဆုံးတစ်ခုကိုရွေးပြီးတော့ enter နှိပ်ပေးပါစစ်လေးကိုလိုအပ်တဲ့ file တွေကိုသူ installation လုပ်မှာဖြစ်ပါတယ်အဲ့ချိန်လေးကိုစောင့်ပေးရမှာဖြစ်ပါတယ်အခုဆိုလို့ရှိရင်တော့ကျွန်တော်တို့ stick ထဲမှာ Helemu CD လေးကို installation လုပ်နေတာဖြစ်ပါတယ်ပေါ်လာတဲ့ window လေးမှာ window icon လေးကိုနှိပ်ပါ start menu နှိပ်မယ်ပြီးရင် all program ကနေပြီးတော့ security ကနေမှကျွန်တော်တို့က password ဖြည့်မှာဖြစ်တဲ့အတွက် password ဆိုတာလေးကိုရွေးပေးပါအဲ့ password တကနေမှ anti password edit ဆိုတာလေးကိုတစ်ချက်ဖွင့်ပေးပါမယ်ခုလိုပေါ်လာတဲ့ password ပေါက်လေးမှာ open ဆိုတာလေးကိုတစ်ချက်နှိပ်ပေးပါအခုမှပေါ်လာတဲ့ကျွန်တော်တို့ account တွေအများကြီးရှိပါတယ်เนาะအဲ့ဒီ account လေးထဲမှာကျွန်တော်တို့ကစောစောကျွန်တော်ကွန်ပျူတာလေးကရင်းနိုင်တုံးအမိသားဆိုတဲ့ account လေးပေါ့เนาะ
အဲ့ဒီကောင်လေးကိုတစ်ချက်နှိပ်ပါမယ်နှိပ်ပြီး change password ဆိုတာကိုနှိပ်ပါကျွန်တော်တို့ကဘာ password မှမပေးဘူးเนาะဒီတိုင်းပဲ view ပဲရှိနေတဲ့ password ကိုဖြတ်ပြမှာဖြစ်တဲ့အတွက်ဒီမှာဘာ password မှမရိုက်ထည့်ပါနဲ့ okay ပဲပေးလိုက်ပါပြီးရင် switch change ဆိုတာလေးကိုနှိပ်လိုက်ပါเนาะပြီးရင် exit နဲ့ပြန်ထွက်လိုက်ပါအခု Helen Blue CD window လေးမှာကျွန်တော်တို့ကဒီအဆင့်ကိုလှုပ်ဆောင်ပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ပုံမှန် window ကိုတွားလို့ရပြီဖြစ်ပါတယ် state လေးကိုဖြုတ်ပြီးတော့စက်ကို reset ချလိုက်ရင်ရပါပြီပထမပိုင်းမှာကျွန်တော်ပြခဲ့သလိုကျွန်တော်ဒီစက်လေးက fingerprint နဲ့လည်း password ပိတ်ထားပါတယ် pin နဲ့လည်းပိတ်ထားတယ်เนาะ password လည်းပေးထားတယ်ပေါ့အခုဆိုလို့ရှိရင်ဒါတွေအကုန်ပြီးမပြီးကျွန်တော်တို့စောင့်ကြည့်မယ်ဖြစ်ပါတယ်အခု Helen CD နဲ့လုပ်တဲ့အခါမှာ fingerprint ကိုမဖြတ်ပေးဘူးเนาะ fingerprint မပြည်တာကိုတွေ့ရပါတယ် sign offering ကိုတစ်ချက်ကြည့်ကြည့်ပါမယ် sign option မှာကျွန်တော်တို့ password လေးကိုတစ်ချက်ကြည့်မယ်ပေါ့เนาะဒီ password ကဖြည့်ထားတယ်ဆိုတော့ password ကနေဝင်လို့ရမရပေါ့ရပါတယ်ကျွန်တော်တို့ password ကိုရိုက်ထည့်ပေးကြမလို့တော့ပါဘူး fingerprint ကိုတော့ကျွန်တော်တို့မဖြည့်ပါဘူးဆိုတော့တွေ့ရပါတယ် password ကတော့ပြုတ်သွားတယ်ပေါ့နော်။ဒါဆိုရင်ကျွန်တော်တို့ကဒီ fingerprint ပေးထားတဲ့ set တွေမှာလည်း password ကိုဖြတ်လို့ရပါတယ်။ကျေးဇူးတင်ပါတယ်အခုလိုပြီးဒီကြည့်ရှုပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ခင်ဗျာ။နောက်တင်ပြမယ့်ဗီဒီယိုလေးကိုလည်းသိရှိရအောင်အတွက်ကျွန်တော် channel လေးကို like and subscribe လုပ်ပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။